ဒါနဲ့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 
muligt. Jeg har Bjarne her, hva'? Det var prøve Bjarne. Nu er jo det med vinder, der er mig nok. Nu er jo team med det der. Kom, du har en meget døgn i hele uge. Og vi tager og lager hele på mig. Det er her, hvor du bedre Bjarne. Hvor du bedre kunne fjerne. Det er jo, man sidder jo. Det er jo, jeg kan have i hjemme. Jeg kan have mit kul også. Sidder jeg med mig hjemme, Lena, men jeg er hjemme. တမိသားစုဝင်နေတဲ့အရာရှိစစ်တီတွေအပါအဝင်နေပြည်တော်ကဒုတိယဗိုလ်ချုပ်ကြီးအဆင့်နဲ့စစ်တိုင်းမှုတွေအထိကိုဗစ်ကူးစက်ခံထားရတာပါစစ်ကောင်စီကခံထားတဲ့ပြည်တွေဒုတိယဝန်ကြီးလည်းဖြစ်ရဲချုပ်လည်းဖြစ်သူဒုတိယဗိုလ်ချုပ်ကြီးတန်းလိုက်တဲ့ဇနီးဖြစ်သူဒေါက်ခင်တီရာဝန်တို့ကိုဗစ်ကူးစက်မှုဖြစ်လို့နေပြည်တော်ဇာတ်သတိမြို့နယ်ကဂရင်300ဆစ်ဆေးအုံမှာအကူရပ်ပိုင်းကုသမှု
ကိုဗစ်ကူးစက်မှုကြောင့်အသွားအလာကန့်သတ်ပိတ်ပင်ထားရတယ်လို့တိုင်းစစ်ဌာနချုပ်နဲ့နှိစက်သူတွေကမြန်မာနိုင်ငံကိုအတည်ပြုထားပါတယ်။အရှိတောင်တိုင်းစစ်ဌာနချုပ်ရဲ့တိုင်းမှုဖြစ်သူဗိုလ်ချုပ်ကိုကိုမောင်အပါအဝင်စစ်တပ်ဗိုလ်မှူးကြီးတူဦးနဲ့မော်လမြိုင်ကရင်910ဦးကဆောင်းသူနာပြုအားလုံးဒီပါလဲကိုဗစ် -19 ရောဂါဖြစ်နေတယ်လို့ဝန်ကြီးနဲ့အခြေစိုက်တက်မလေးလေးကအရာရှိကတော်တူဦးကပြောပါတယ်။စစ်အာဏာသိမ်းမှုကိုဆန့်ကျင်တဲ့ပြည်သူတွေကိုချေမှုန်းဖို့တာဦးစားပေးနေတဲ့စစ်ကောင်စီရဲ့ညံ့ဖျင်းတဲ့စီမံခန့်ခွဲမှုတွေကြောင့်ပြင်ပကပြည်သူတွေမကပဲတက်ထရလူတော်တော်များများပါဒုက္ခရောက်နိုင်ခြင်းရှိနေတယ်လို့အမျိုးသားညညွတ်ရေးအစိုးရအဖွဲ့ NUG ရဲ့ကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေစိုးကပြောပါတယ်ကျွန်တော်အရန်စိုးရိမ်တယ်ကျွန်တော်စိုးရိမ်တာပြည်သူတွေအတွက်တည်းမကဘူးအဲ့သူတို့တက်ထရလူတွေအတွက်ပါစိုးရိမ်တာအဲ့လိုခေါင်းမပါတဲ့လူတွေရဲ့အုတ်ချုံမှုနဲ့ကုသမှုတွေနဲ့ကျွန်တော်တက်ထရလူတွေလည်းတော်တော်များများဒုက္ခရောက်မယ်လို့ကျွန်တော်ထင်တယ်ဗျအဲ့ဒါနဲ့ပတ်သက်တယ်တိုင်းဆိုတော့မလွယ်ဘူးညာရန်ကုန်မန္တလေးမြို့ကြီးတွေမှာဆိုရင်နေ့စဉ်ရာနဲ့ချီတည်ဆုံတဲ့အထိကိုဗစ်ဖြစ်ပွားမှုအဆမတန်မြင့်မားနေပြီးတည်ဆုံကြရတဲ့အဓိကအကြောင်းရင်းကအောက်ဆီဂျင်ပြတ်လတ်မှုကြောင့်ဖြစ်တယ်လို့လူမှုကွန်ရက်အသင်းအဖွဲ့တွေကပြောဆိုကြပါတယ်။ဒီကားတော့မှသူတို့လုံးဝအားကြီးတယ်။ကိုဗစ်ဖြစ်ပွားနေသူတွေအတွက်အောက်ဆီဂျင်လိုအပ်ချက်မြင့်မားနေချိန်မှာစစ်ကောင်စီကအောက်ဆီဂျင်စက်ရုံတွေကိုပိတ်ပင်ကန့်သတ်ခဲ့တဲ့အပြင်အောက်ဆီဂျင်တွေအလွန်အလောက်ရှိတယ်ဆိုပြီးအာဏာသိမ်းစစ်ကောင်စီကဇူလိုင်လ12ရက်နေ့ကပြောကြားခဲ့ပါတယ်။တကယ်တော့အောက်ဆီဂျင်ကကျွန်တော်တို့လက်ရှိအနေထားမှာအဲလုံတော့ရှိပါတယ်ဗျလူတွေကကြောက်လန့်ပြီးတော့ဆိုးရင်ပြီးတော့ဟိုတချို့ကလည်းဝယ်ထားတာကြီးတချို့ကလည်းမတမာနဲ့နီးတယ်လို့ဖို့စူးစမ်းနေတာလည်းရှိတယ်ဒီပေါ်မှာနိုင်ငံရေးအမျက်ထုတ်ဖို့အဲဆောင်ရွက်လူချင်းတဲ့လူတွေလည်းရှိတယ်အာနာဖီဆန်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်နေတဲ့စစ်တပ်ကခွဲစိတ်ပါရကူဘူဂျီမင်းမောင်မောင်ကတော့စစ်ကောင်စီကတက်တွင်ကူးစက်မှုတွေကိုဖုံးကွယ်ဖို့ကြိုးပမ်းနေပြီးတော့စစ်တပ်ထိန်းချုပ်ထားတဲ့မီဒီယာတွေကနေတဆင့်ဝါရဖြန့်သတင်းတွေထုတ်လွှင့်နေတယ်လို့သုံးသပ်ပါတယ်။စကားဆအနေနဲ့ကဒါကသူကစိုးရိမ်တဲ့ချက်တွေရှိတာပေါ့။အဲ့ဒါပါလဲဆိုတော့အထဲမှာပေါ့နော်။စက်တွင်းမှာကိုဗစ်တွေကူးစက်လာပြီဆိုရင်အဲသူတို့အနေနဲ့ဒါမဖြေရှင်းနိုင်ဘူးဆိုတဲ့အရာမျိုးတွေလက်အောင်ငယ်သားတွေကိုမမြင်စေခြင်းနဲ့ဒါသဘောဆန္ဒကိုကျွန်တော်တွေ့ရတာပေါ့နော်။အဲ့ဒီအတွက်ကြောင့်မလို့တချို့ဝါဒတွေမှာဆိုရင်ဟလာကျွန်တော်လည်းကြားပါတယ်အတက်တွေမှာဆိုအောက်ဆီဂျင်အိုးရှိရမယ်ဆိုပြီးတော့ဗမာမျိုးတွေလည်းထုတ်တဲ့အတွက်ကြောင့်မလို့အချို့မြေပြင်မှာလုပ်နေတဲ့ဖွဲ့တွေကဟလာပြည်သူအတွက်နော်ပံ့ပိုးထားတဲ့အောက်ဆီဂျင်တွေကိုဒါစက်တွင်းကိုယူဆောင်နေလို့လည်းကျွန်တော်တို့နေသုံးသက်ပါတယ်နောက်တစ်ခုကျတော့အပြင်မှာလည်းမထင်းနိုင်တယ်လို့ပေါ့နော်အထင်းမှာလည်းသူတို့တွေနဲ့စူးစမ်းပြီးကြိုက်ပွဲဖြည့်ရှင်းနေရတယ်လို့လည်းကျွန်တော်အနေနဲ့သုံးသက်တယ်အဲ့တော့တစ်ဆက်ထက်မှာဘာလို့ပြီးနိုင်တယ်လဲဆိုရင်ဒါဆက်ကဆအနေနဲ့တက်အထင်းမှာဆိုတဲ့ကိုဗစ်နဲ့ပတ်သက်ပြီးတော့ဘာတွေလုတ်ပြီးနေလဲဘာတွေလုတ်ပြီးနေလဲဆိုတဲ့ကြီးညာချက်တွေကိုလည်းသူတို့ပိုင်တဲ့မီဒီယာရနေပြီးထုတ်လွှင့်နေတာကိုလည်း TV သားဖြစ်မှာပါ။အော်တနည်းအားဖြင့်ကြည့်မယ်ဆိုရင်ဟလာ TV ကိုထိန်းချုပ်နိုင်လားမထိန်းချုပ်နိုင်ဘူးလားဆိုတာကတော့လက်ရှိမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပြနေတဲ့နော်ဒါသိဆုံးမှုခြေအနေတွေကတကယ်ကျန်းမာရေးဌာနမှာနော်ထုတ်ပြန်နေတဲ့သတင်းနဲ့ကွာခြားမှုတွေရှိနေတာဆိုတာလည်းပဲဒါလူမှုကွန်ရက်တွေမှာတွေ့နိုင်တယ်အဲ့ဒီလိုပဲအထဲမှာဖြစ်နေတဲ့အချို့အရာတွေကိုလည်းသူတို့အနေနဲ့
ကိုဗစ်19ရဲ့ထားတဲ့လို့ကျွန်တော်အနေနဲ့သုံးသပ်ပါတယ်ခင်ဗျာ။ရတဆိုးရတောင်ဝင်ယူချိန်မှာကိုဗစ်ပထမလိုင်းနဲ့ဒုတိယလိုင်းကိုကောင်းစွာကင်တွယ်နိုင်ခဲ့ပြီးပြည်သူတွေလူဒဏ်နဲ့ဆေးဝါးအကူအညီတွေကိုစစ်ဆေးုံတွေမှာလည်းရရှိခဲ့လို့အသက်ပေါင်းများစွာကိုကယ်တင်နိုင်ခဲ့ပေမဲ့အာဏာသိမ်းစစ်ကောင်စီလက်ထက်မှာတော့ဆိုးရွားတဲ့စီမံခန့်ခွဲမှုတွေကြောင့် ကိုဗစ်19တတိယလိုင်းတန်းကိုပြည်သူတွေသာမကစစ်တပ်ထဲမှာလည်းဆိုးရွားသွားရင်ဆိုင်နေရပါတယ်ခင်ဗျာ။